သက်ရှင်ဖို့အတွက်လပိုင်းနာလိုတော့တယ်ဆိုပြီးတော့ထွက်ပေါ်နေတဲ့သတင်းတွေကိုပြန်လဲတုံ့ပြန်လာတဲ့မင်းသမီးချောတက်မုံမြင့်ပရိသတ်များရှင်အခုရက်ပိုင်းမှာတော့ပရိသတ်တွေကြားမှာစိတ်မကောင်းဝမ်းနည်းစရာသတင်းတစ်ပုဒ်တက်နေခဲ့တာဖြစ်ပါတယ်။အရာကတော့ကျန်းမာရေးမကောင်းလို့မင်းသမီးတက်မုံမြင့်အနေနဲ့အသက်ရှင်ဖို့လပိုင်းသာကြံရှိတော့တာဆိုပြီးတော့အချို့သော page တွေမှာဖော်ပြနေခဲ့ကြတာဖြစ်ပါတယ်။ချင်းတိုင်းသူလေးမင်းသမီးတက်မုံမြင့်ကတော့အနုပညာလမ်းကြောင်းတစ်လျှောက်မှာအချိန်ကြာမြင့်စွာရပ်တည်နိုင်ခဲ့ပြီးတော့ပရိသတ်တွေရဲ့အားပေးမှုတွေကိုအပြည့်အဝရရှိထားတဲ့သူလေးဖြစ်ပါတယ်။တရုတ်ဆောင်ကောင်းလွန်တာကြောင့် Academy ဆုတွေကိုလည်းရရှိထားတဲ့သူတစ်ယောက်ပါ။တမမင်းကအောင်မြင်မှုတွေအများကြီးရရှိခဲ့ပေမဲ့အခုနောက်ပိုင်းမှာတော့အနုပညာလှူရှားမှုတွေကိုတိတ်မတွေ့ရတော့ပဲဖြစ်နေပါတယ်။အကြောင်းရင်းကတော့တမမင်းကအရေးပြားလေးဘက်နာယောဂကိုခံစားနေရတာကြောင့်ဖြစ်ပါတယ်ရှင်။ကျန်းမာရေးမကောင်းတဲ့အတွက်ကြောင့်တမမင်းမှာအနုပညာလှူတွေကိုရနာထားခဲ့ပြီးတော့ကျန်းမာရေးပြန်လည်ကောင်းမွန်ဖို့ကအာရုံစိုက်နေခဲ့ရတာပါ။လွန်ခဲ့တဲ့ရက်တွေတော့က Facebook ပေါ်မှာတမုံမြင့်ကအရေးပြားလေးဘက်နာယောဂါကြောင့်အသက်ရှင်ဖို့လာပိုင်းသာလို့တော့ကြောင်းသတင်းတွေတက်လာတဲ့အချိန်မှာတော့ပရိသတ်တွေကတမုံမြင့်အတွက်အရန်ကိုစိတ်ပူပေးခဲ့ကြတာဖြစ်ပါတယ်။ဒီသတင်းကိုမြင်လာရတဲ့တမုံမြင့်ကမနေနိုင်တော့ပဲပရိသတ်တွေအားလုံးသိအောင်အခုလိုပဲတုံ့ပြန်လာခဲ့တာပါရှင်။တမုံမြင့်ကဟုတ်ပါတယ်။အခုချိန်မှာအရေးပြားလေးဘက်နာယောဂါကိုခံစားနေရပါတယ်။လူကတာမန်အချိန်ဆိုရင်အကောင်းပကတိအတိုင်းမှာအစ်စ်တွေကိုက်လာရင်တော့အိပ်ရာတွေလဲပြီးမထနိုင်တဲ့အထိကိုခံစားရတာအမှန်ပါ။အရေးပြားလေးဘက်နာယောဂဖြစ်နေတဲ့အတွက်ကြောင့်နေပူအောက်မှာလည်းအကြာကြီးမနေနိုင်ဘူးအဲ့လိုတွေခံစားနေရလို့အနုပညာလုပ်တွေကိုရနာကကျန်းမာရေးပြန်လည်ကောင်းမွန်ဖို့ကြိုးစားနေကြတာပါလက်တလော Facebook ပေါ်မှာအရေးပြားလေးဘက်နာယောဂကြောင့်အသက်ရှင်ဖို့လပိုင်းသာလူတော့တယ်ဆိုတဲ့သတင်းကသတင်းအမှားပါနော်ဒီယောဂကအသက်အန္တရာယ်ကိုစိုးရိမ်ရတဲ့ယောဂမဟုတ်သလိုကုသလို့မပြောက်တဲ့ယောဂလည်းမဟုတ်တဲ့အတွက်ကြောင့်အချိန်ယူပြီးကုသလိုက်ရင်ကောင်းသွားမှာပါအခုလိုတကယ်မဟုတ်ပဲပြောဆိုနေရရင်မြင်တွေ့နေရတော့အစိမ်းမကောင်းဖြစ်မိသလိုဝမ်းလဲဝမ်းနေရပါတယ်။တမွန်အခုချိန်အထိအဲ့လိုအခြေအနေမဖြစ်ပါဘူးနော်။စိတ်ပူပေးတဲ့တမွန်ချစ်ရတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။ page အတူကတင်နေတဲ့သတင်းအမှားတွေကိုမယုံကြည်ကြဖို့ပြောပါရစေ။လက်တလုံးမှာလည်းတမွန်မြင့်ကယောဂါကနေတက်တာလာတဲ့အတွက်ကြောင့်တာမိုနီယာတွေကိုခီးထွက်ရင်းနဲ့အရင်လိုသွာလာနေတဲ့ပုံတွေကိုသူ့ရဲ့ Facebook page ကနေတဆင့်တင်ကကျမ်းမာရေးကောင်းမွန်လာချမ်းကိုအသိပေးခဲ့တာဖြစ်ပါတယ်ရှင်။ပရိသတ်များရှင်ပြည်သူချင်းမင်းသမီးတလက်ဖြစ်တဲ့တမွန်မြင့်ကတော့အရေးပြားလေးဘက်နာယောဂါကနေပြန်လဲတက်တာစားပြူလာပြီးဖြစ်တဲ့အတွက်ကြောင့်မကြခင်မှာအနုပညာလုပ်တွေကိုပြန်လဲလုပ်ကင်တော့မှာပဲဖြစ်ပါတယ်။ဒါကြောပရိသတ်တွေအနေနဲ့စောင့်ကြည့်ရတော့မှာပါပရိသတ်တို့ကလည်းတမွန်မြင့်တယောက်ယောဂါကနေအမြန်ဆုံးပြန်လဲတက်တာပါစေလို့ဆုတောင်းပေးခဲ့ကြပါအောင်ရှင်။